အားလုံးပဲမင်္ဂလာပါတက်ဆိုလူရှင်ညီမနေကြိုဆိုလိုက်ပါတယ်ဒီနေ့ပြပြပေးသွားမှာတော့မြန်မာရက်စွဲကိုမိမိဖုန်းစခရင်ပေါ်မှာပေါ်အောင်လုပ်နည်းလေးပဲဖြစ်ပါတယ်အရင်ဆုံး application လေးတစ်ခုလိုမယ်ပေါ့နော် application လေးကို Play Store ထဲမှာတွားတောင်းမယ်တော်တော်များများလည်းရှိပြီးသားဖြစ်မှာပါ year 8ဆိုတဲ့ application လေးပါဒီမှာပါဒီ application လေးကို Play Store ထဲမှာအရင်ဆုံး download လိုက်မယ်ပေါ့နော်အရင်ဆုံးyear 8ဆိုတဲ့ပြက်ကလေးနဲ့ဝင်လိုက်မယ်ပေါ့နော်ဒါကတော့ဒီပြက်ကလေးအကြောင်းလေးတစ်ချက်ပြောပြချင်လို့ပါဒီဘက်ကဟာလေးကိုနှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ဒီမှာဘာလုပ်လို့ရလဲဆိုတော့ holiday ဆိုတာရှိရပေါ့နော် holiday ဒီမှာရုံးပိတ်ရက်များတဲ့ဒီမှာဆိုလို့ရှိရင်ဒီမှာ February 1ရက်နေ့ကဘာညာနေစွဲတွေပေါ့နော်နေစွဲတွေဘာကြောင့်ရုံးပိတ်တယ်ဆိုရင်နေစွဲတွေအများကြီးပဲပါပါတယ်ကိုကြည့်လို့ရပါတယ်ပြီးလို့ရှိရင်ဒီမှာ special day မွေးနေ့နဲ့နှစ်ပတ်လည်နေ့တွေအဲ့မှာသွားပြီးတော့မှတ်ထားလို့ရတယ်မွေးနေ့လို့တရက်လောက်ကနေပြီးတော့ကိုယ်လာပြီးတတိပေးဖို့ဘာညာပေါ့နော်ကိုကမေးတတ်တဲ့ဆိုရင်အဲ့မှာသွားမှတ်လို့ရတယ် notebook ဆိုတာဒီမှာ note တွေပါလည်းသွားရေးလို့ရတယ်ပေါ့နော်ဒါ background ဆိုတဲ့နေရာနေပြီးတော့ background လည်းပြောင်းလို့ရတယ်ဒီမှာကိုယ့်ရဲ့ပြက်ကလေးနောက်ကနောက်ခံ background ဒီမှာ Evan ဆိုတဲ့ထဲကိုဝင်လိုက်မယ်ဝင်ပြီးလို့ရှိရင်ကိုထားခြင်းတဲ့ပုံလေးပေါ့နော်ကိုထားခြင်းတဲ့ပုံလေးကိုတစ်ချက်နှိပ်လိုက်မယ်အဲ့ဆိုရင်ရပြီပေါ့နော်ဒီမှာ background ကိုအလင်းမောင်ချိန်လို့ရပါတယ်ဒါကတော့စလုံး site တွေပေါ့နော်ဒီမှာ English date ဆိုတဲ့ဟာလေးရှိပါတယ် English date ဆိုတာလေးကိုတစ်ချက်နှိပ်လိုက်လို့ရှိရင်တချို့ကြတော့ပေါ့နော်မွေးနေ့တွေကို English လိုပဲသိရဲဗမာလို date မသိပါဘူးအခုချိန်ထိလည်းမသိဘူးပေါ့နော်ကျွန်တော်ဆိုလဲအဲ့အတွက်ကြောင့်မလို့ဒါဆိုရင်ဒီမှာဒါဆိုရင်အောက်တိုဘာစက်တင်ဘာကိုယ့်ရဲ့မွေးနေ့လာထားလိုက်မယ်ဒီမှာဆိုရင်ရက်စွဲလေးထားလိုက်မယ်ကိုယ့်ရဲ့ခုနှစ်လေးကိုတစ်ချက်ရွှေ့ပြီးတော့ okay ဆိုတာလေးနှိပ်လိုက်လို့ရှိရင်ဒါဆိုရင်ဒီမှာ23ရက်နေ့ဩဂတ်23ဆိုရင်ဒါ23ရက်နေ့အဲ့လိုမျိုး1386ခုအဲ့လိုမျိုးလေးပေါ့နော်ကိုမသိရလူတွေကြည့်လို့ရပါတယ်ဒီမှာမြန်မာဒိတ်ဆိုတာတချို့မြန်မာလိုသိပြီးအင်္ဂလိပ်လိုသိကျင်တဲ့လူတွေဒါလုပ်လို့ရပါတယ်ဒါကတော့ဒီလောက်ပဲပေါ့နော်အခုအရေးကြီးတဲ့အဓိကပြောချင်တဲ့ဖုန်းစခရင်ပေါ်မှာဒီမြန်မာဒိတ်မြန်မာရက်စွဲတင်တဲ့ဟာလေးပေါ့နော်အဲ့လေးကိုအခုပြောပြပါမယ်ဖုန်းစခရင်ရဲ့ပေါ့နော်ကျွန်တော်တို့လွတ်နေတဲ့နေရာလေးပေါ့ဒီအခုဆိုရင်ဒီစခရင်မှာဆိုရင်ဒီအပေါ်ပိုင်းလေးကလွတ်နေတယ်အဲ့လွတ်နေတဲ့နေရာလေးကိုတစ်ချက်ဖိလိုက်မယ်ဖိပြီးလို့ရှိရင်ဒီမှာ wicket ဆိုတာလေးရှိရပေါ့နော်အဲ့လေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ဒီမှာဒါပေါ်နေရပေါ့နော်တချို့ကြလဲ vertical တချို့ကြလဲ horizontal ပေါ့ကိုဖုန်းတယောက်နဲ့တယောက်မတူဘူးပေါ့နော်ဒီမှာဆိုလို့ရှိရင်ဒီမှာ1386ဘာညာပေါ့နော်အဲ့လေးကိုတစ်ချက်နှိပ်လိုက်မယ်စောနာဒီဗမာတိတ်လေးနှိပ်ပြီးတော့ဒီမှာ color တွေပြောင်းလို့ရတယ်ကိုဖုန်း background ရဲ့ line မဲ့ color လေးပေါ့နော်ဒါကတော့အနက်ရောင်လေးပဲထားလိုက်မယ်ပြီးလို့ရှိရင်ဒါကကြတော့စလုံးအကြီးအသေးပေါ့အရင်ကြီးလို့ရှိရင်လည်းသူကဗမာခုနှစ်ဗမာလဖြစ်တဲ့အတွက်ရှေ့ရပေါ့နော်အဲ့အတွက်ကြောင့်မလို့အပြည့်မပေါ်နိုင်ပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်ဖုန်းကတော့ဒီလိုပဲနည်းနည်းတစ်ချက်ခက်သေးသေးပဲထားလိုက်မယ်အပြည့်ပေါ်အောင်လို့ပေါ့နော်ပြီးရင် drone ဆိုတာလေးတစ်ချက်နှိပ်လိုက်လို့ရှိရင်ဒီမှာသူပေါ်မဲ့ပုံစံလေးပြရပေါ့နော်ဒီမှာအင်္ဂလိပ်ဟာလည်းပါတဲ့အတွက်ကြောင့်မလို့ဒီအောက်ကကိုအရင်ကပါတဲ့အင်္ဂလိပ်လိုတွေပါလေဒါ remove လုပ်လိုက်လို့ရတယ်ဖြတ်လိုက်လို့ရတယ်ပေါ့နော်အမားချက်လေးနှိပ်လိုက်ရုံပါပဲဒါဆိုလို့ရှိရင်ကိုဖုန်းစခရင်ပေါ်မှာဒီမှာဒီနေ့ဗမာလိုဘယ်နှစ်ရက်နေဆိုတာဒါပေါ်ပြီပေါ့နော်ဒါဗီဒီယိုလေးကတော့ဒီလောက်ပါပဲဒီဟာလေးကိုဖြတ်ချင်တယ်ဆိုရင်ဒီမှာဖိလိုက်ပေါ့နော်ဖိပြီးတော့ဒီမှာရိုလေးဖိလိုက်ဖိပြီးတော့ဒီမှာ remove ဆိုတာလေးတစ်ချက်နှိပ်လိုက်ရုံပါပဲဗီဒီယိုလေးကတော့ဒီလောက်ပါပဲကြိုက်နေတဲ့ subscribe လေးနှိပ်ခဲ့ပေးကြပါဦး